ဩစတြေးလျသုတေသီတအူးတီထွင်တဲ့ဆန်းသစ်ဆေးတစ်မျိုးဟာအသက်ရှူရခက်နေတာတွေကိုဝင်ငါစိမ့်ပိုင်းပျက်စီးတာတွေ၊လေပြတ်တာနဲ့နှလုံးပေါက်တာတွေ၊သွေးခဲမှုဖြစ်ပေါ်တာတွေကိုထိ ंछ ုတ်ခြင်းဖြင့်ကိုရိုနာဗိုင်းရပ်စ်နဲ့တိုက်ဆုံးတာတွေကိုကုညီတားဆီးပေးနိုင်တယ်လို့ဆိုပါရီဆစ်ဒနီတက္ကသိုလ်ကပမောက္ခရှောင်းချက်စင်နဲ့နှလုံးသုတေသနသိပ္ပံတို့ဟာလေပြတ်တာကိုကုသဖို့သွေးခဲခြင်းကိုခြေဖြတ်တဲ့ဆေးဝါးသစ်အမျိုးမျိုးကိုတီထွင်နေတဲ့သုတေသနအဖွဲ့ကိုဦးဆောင်နေကြတာဖြစ်တယ်လို့သိရပါရီ အရေးပေါ်ကုသခန်းကိုရောက်နေတဲ့အရေးပေါ်ကိုရိုနာဗိုင်းရပ်စ်နှူနာ၄ဦးမှ၃ဦးဟာပြန်လည်ကောင်းမွန်မှုတော့အလုံးနှေးကွေးနေခြင်းတဲ့အတူသွေးခဲတာတွေဖြစ်ပေါ်နေကြတာတွေ့ရတယ်လို့ဂျက်ဆင်ကပြောကြားခဲ့ပါတယ်။ COVID-19 ဟာကိုရိုနာဗိုင်းရပ်စ်ပိုးထခြင်းဖြစ်ပေါ်တဲ့အသက်ရှူလမ်းကြောင်းဆိုင်ရာရောဂါဖြစ်ပါり။ကျမရေကောင်းမွန်နေတဲ့နှူနာ၈၂ဦးမှပထမအဆင်စံသက်မှုကိုအော်အော်မြင်မြင်လှူဆောင်ပေးပြီးတော့သူတွေသူတွေဟာအစောပိုင်းရရှိရောက်မှုနဲ့ဘေးကင်းမှုကိုပြင်းထန်ကိုရိုနာဗိုင်းရပ်စ်နှူနာတွေမှာစံသက်ခြင်းအဖြစ်ဒုတိယအဆင်စံသက်မှုတွေကိုလှူဆောင်ခြင်း ရတယ်လို့ဆိုပါတယ်။အော်စတြေးလျမှာပြင်းထန်ကိုရိုနာဗိုင်းရပ်စ်လ ून ာရှိတာကြောင့်ဒုတိယအဆင့်ဆန်းသတ်မှုကိုပြည်ပမှလောက်ရမှာဖြစ်တယ်လို့ဂျက်ဆင်ကပြောကြားခဲ့ပါတယ်။အော်စတြေးလျမှာကိုရိုနာဗိုင်းရပ်စ်ကူးစက်လူနာ1300ခန့်ရှိနေပြီးသေဆုံးသူ10နှစ်ဦးရှိနေပါတယ်။